ลอกาจีมาสัญญ์เป็ดเตียะเมียหาจนด้วยนี่จองทินชาณีบาเลตุบมาผู่ชื่อยินสัญญ์เป็ดอเมสุราชื่อบาเลเมงลาชื่อบากะเลสัญญ์เป็ดอเมงลาสุราชื่อนี่เปลี่ยนบาเลถ้าสู้ยินไม่สวยติงคายะสุราชื่อยินตะกองยินสัญญ์เป็ดทาวระสุราเลชื่อยะเป็นพอพระพยาหาพันธุ์สินตะเคียนဖြစ်ပါတယ်เตียะตะเคียนดิอลนจี้เม็ดတော်มูบีตะโกรอดิขะติ้งတော်อย่าเมียแท้จี้เม็ดပါดิ ဖရာသခင်သည်မိုးကောင်းငင်ကဘာကြီးနှင့်ကဘာလောကထဲ၌ရှိရှိသမျှကိုဖန်ဆင်းတော်မူခဲ့ပြီးဖန်ဆင်းခြင်းလက်ရအလုံးစုံကိုကြည်တော်အခါထူးဆန်းအောင်းအောပွဲကောင်းလာပါသည်ဖန်ဆင်းတော်မူသမျှအရာအလုံးသည်ကောင်းမြတ်ပါသည် ထိုနောက်ဖျားသခင်သည်ရေမှုတ်ကိုယူ၍ပထမဦးဆုံးသောလူသားကိုပုံသွင်းပြုပြင်တော်မူ၏သူ၏နှာခေါင်းထဲသို့ဇီဝတက်ကိုမှုတ်သွင်းတော်မူ၍ထိုလူသားသည်အသက်ရှင်ခြင်းသို့ရောက်လေ၏ဤပထမဦးဆုံးလူယောက်ျားဤအမိမှာအာရန်ဖြစ်သည်ထိုနောက်ဖျားသခင်သည်အာရန်အတွက်ဇနီးတဲ့နှင့်အထောက်အမဖြစ်စေရန်အာရန်ဤနာယိုးကိုယူ၍လူမိမ့်မကိုဖန်ဆင်းတော်မူ၏သူမ၏အမိကအေးဝဖြစ်သည်ဖျားသခင်သည်လူယောက်ျားနှင့
ားသောဣတိမှုအမိယသည့်သပသည့်ဥယင်ကြီးထဲ၌ဘုရားသခင်နှင့်အတူကျော်ရှင်စွာနေထိုင်ခဲ့ကြသည်။ကိုယ်နေရာ၌ဆင်းရဲဒုက္ခလည်းမရှိ၊သေခြင်းတရားလည်းမရှိပေ။ဘုရားသခင်ကအာဒံအားသင်သည့်အပင်တပင်၏အသီးမှလွဲ၍အပင်အလုံး၏အသီးကိုစားနိုင်သည်။ထိုပင်မှအသီးကိုစားလျင်မူးချသေးရမည်ဟုပြောခဲ့သည်။သို့သောတနည်းသောအခါနတ်ဆိုးများ၏သခင်ဖြစ်သောစာရမဏေသည်ဧဝကိုသွေးဆောင်ဖျားယောင်းခဲ့သည်။သူမသည်အသီးကိုယူပြီးအနှဲငယ်ကိုက်စားလိုက်သည်။သူမ၏ခင်မွန်းသည်လည်းထိုအသီးကိုစားခဲ့သည်။ဤသို့ပြုခြင်းမှာစာတန်ကိုပို၍ယုံသောကြောင့်ဖြစ်သည်။ထိုချိန်မှစ၍ဘုရားသခင်နှင့်ဆက်သွယ်မှုပျက်စီးသွား၏။အကြောင်းမှာဘုရားသခင်သည်တန်ရှင်းပြီးပြစ်သားများသည်ရှေ့တော်၌အသက်မရှင်နိုင်၍ဖြစ်သည်။ထိုကြောင့်ဘုရားသခင်သည်အာဒံနှင့်ဧဝအားဧဒံဥယျာဉ်မှနှင်ထုတ်ခဲ့သည်။၎င်းတို့သည်မနာခံခြင်းကြောင့်ကြီးစွာသောရှက်ကြောက်ခြင်းကိုခံစားခဲ့ရပြီးအကျိုးဆက်အနေနဲ့အာဒံဧဝနှင့်၎င်းတို့ရဲ့မျိုးနွယ်အလုံးဟာနာကျင်မှုနှင့်တည်ခြင်းတရားကိုခံစားခဲ့ကြရပါသည်။တို့ရတွင်ဘုရားသခင်သည်ဂိယုနာတော်အလွန်ကြီးပြီးလူသားများကိုကြီးစွာသောမေတ္တာနှင့်ဆက်လက်ချစ်နေစေဖြစ်သည်။လူသားများသူစီပြန်လာဖို့နှင့်မေတ္တာရဖွဲ့ဖို့အတွက်နိလန်ကိုပြင်ဆင်ထားပြီးဖြစ်သည်။ဘုရားသခင်ကလူသားတွေခံရမယ့်ပြစ်စီရင်ခြင်းမှကယ်တင်ရန်လူသားတွေခံစားနေရတဲ့အပြစ်နဲ့ရှက်ကြောက်ခြင်းဝေဒနာကိုဖယ်ရှားပေးရန်နဲ့သူနဲ့အတူမေတ္တာဖွဲ့မှုကိုပြန်လည်တည်ဆောက်နိုင်ရန်အစရှိတဲ့သူ့ရဲ့အကျံစီတော်ကိုတမန်ကျမ်းစာထဲမှာဖော်ပြထားပါတယ်။ဘုရားသခင်ကသူ့ရဲ့အကျံစီတော်တစ်စိတ်တစ်ပိုင်းကိုပရောဖက်အာဗြဟံအားဖော်ပြခဲ့ပါတယ်။အာဗြဟံသည်ဘုရားသခင်အားယုံကြည်ပြီးယိုသေလေးမြတ်ခဲ့သည်။ဘုရားသခင်သည်အာဗြဟံအားကောင်းကြီးပေးရန်နှင့်သူ့အားဖြင့်လူမျိုးတကာတို့အားကောင်းကြီးပေးမည်ဟုဂရုတော်ပေးခဲ့သည်။ဘုရားသခင်သည်အာဗြဟံမျိုးနွယ်အားသမုတ်တရားသဲလုံးနှင့်မျှမကမိုးကောင်းကင်ရှိကျယ်များအရေအတွက်မကတိုးပွားများပြားစေမည်ဟုဂရုပေးခဲ့သည်။အာဗြဟံသည်ဘုရားသခင်အားယုံကြည်ခဲ့သည်ထိုယုံကြည်ခြင်းကြောင့်ပင်ဘုရားသခင်ကသူ့အားဖြောင့်မတ်သူအဖြစ်သတ်မှတ်ခဲ့သည်။သူ၏မိတ်ဆွေအဖြစ်လည်းသိမှတ်ပြုခဲ့သည်ဒီနေ့တွင်ဘုရားသခင်ကအာဗြဟံသည်သူ့အားယုံကြည်ခြင်းရှိမရှိ၊နာခံခြင်းရှိမရှိသိရန်စမ်းသပ်ခဲ့သည်။ဘုရားသခင်ကအာဗြဟံအားသူ၏သားကိုရစ်ပူဇော်ရန်တောင်းဆိုခဲ့သည်။အာဗြဟံသည်မျိုးနွယ်ကိုများပြားစေမည်ဟုသောဘုရားသခင်၏ဂရုတော်သည်ဤတူတူသောသားအဖြစ်သာပြည့်စုံနိုင်ကြောင်းသိရှိနားလည်ထားသည်။ထို့အပြင်သူသည်ဘုရားသခင်အားယုံကြည်ကိုးစားပြီးနာခံခဲ့သည်။ထို့ကြောင့်အာဗြဟံသည်သူ၏သားအားဘုရားသခင်ထံရစ်ပူဇော်ရန်ပြင်ဆင်ခဲ့သည်။အာဗြဟံသည်သူ၏ဓာတ်ကိုကိုင်းနှောက်လိုက်သည်။တို့ရတွင်ဘုရားသခင်ကအာဗြဟံသင်၏ဓာတ်ကိုမထိခိုက်စေနှင့်။သင်သည်ငါ့ကိုကြောက်ရွံ့ကြောင်းနှင့်ငါ့စကားကိုနားခံရန်အသင့်ရှိကြောင်းကိုငါသိပြီ။အာဗြဟံသည်အနည်းတွင်တောထီးတကောင်ကိုတွေ့ရှိခဲ့သည်။ယင်းတောထီးဥဂျိုသည်ထုံတိုင်းညိနေသည်။ထိုအခါအာဗြဟံသည်ဘုရားသခင်ပြင်ဆင်ပေးထားသောတောထီးကိုယူ၍၎င်း၏သားအစာရစ်ပူဇော်လေသည်။ဘုရားသခင်ကအာဗြဟံ၏သားအစာရစ်ကောင်အဖြစ်တိုးတီးတကောင်ကိုပြင်ဆင်ထားပေးခြင်းအပြင်သူ၏လူများပေါ်တွင်ထားသောမေတ္တာကိုအာဗြဟံအားပြသခဲ့သည်။ဘုရားသခင်၏ချစ်ခြင်းမေတ္တာသည်သားများပေါ်ထားရှိသောဖခင်ကောင်းသူ၏မေတ္တာနှင့်တူသည်။
ဤဖြစ်ဖြစ်အားဖြင့်ဖျားသခင်သည်လူသားများအစာရစ်ကောင်ဖြစ်တေခံပေးမိသူတူကိုပြင်ဆင်ထားသည့်အကြံအစီရှိကြောင်းဖွင့်ပြခဲ့သည်လွန်ခဲ့သောနှစ်ပေါင်းများစွာကဖျားသခင်သည်ပရောဖက်များအားအာရန်မျိုးနွယ်များ၏အပြစ်နှင့်ရှက်ကြောက်မှုများပယ်ရှားပြရန်၎င်းတို့အစာတေခံမိဖြစ်ကင်းသည့်ပုဂ္ဂိုလ်တူကိုဆေးလွတ်မည်ဖြစ်ကြောင်းဖွင့်ပြခဲ့သည်ဤကဲ့သို့ကြီးကျယ်မြင့်မြတ်သောရစ်ပူဇော်ခြင်းအပြင်ထိုသူသည်ဖျားသခင်အားယုံကြည်သောသူများကောင်းကင်နိုင်ငံတော်၌ဖျားသခင်နှင့်တဖန်ထာဝရမိတ္တာဖွဲ့နေရန်လမ်းဖွင့်ပေးခဲ့သည်ပရောဖက်များကဤအသေးခံမည်သူအားမေရှိယဟုခေါ်ဝေါ်ခဲ့သည်ဖျားသခင်သည်လူများအားကယ်တင်ရန်နှင့်လူများအားဖျားသခင်၏နာမတော်အားဖြင့်ထာဝရဥဆိုးရန်ကယ်တင်ရှင်မေရှိယကိုဆေးလွတ်မည်ဖြစ်ကြောင်းပရောဖက်များကပြောကြားခဲ့သည်ထိုသူကြွမလာမီနှစ်ပေါင်းများစွာကပရောဖက်များအားမေရှိယပြုမိအရာများနှင့်သူ၌ဖြစ်မိအရာများကိုဖွင့်ပြခဲ့သည်ပရောဖက်ဒါဝိဒ်ကဖျားသခင်သည်ထိုကယ်တင်ရှင်အားသင်သည်ငါသားဖြစ်၏ဟုကြေညာလိမ့်မည်ဖြစ်ကြောင်းပြောခဲ့သည်ပရောဖက်များကဖျားသခင်၏သားတော်ဟုသောနာမကိုဖျားသခင်နှင့်မေရှိယတို့၏ယင်းဤသောဆက်သွယ်မှုကိုဖော်ပြရန်အသုံးပြုသည်ကမ္ဘာပေါ်ရှိလူအလုံး၏ကယ်တင်ရှင်နှင့်ဘုရင်အဖြစ်ဖော်ပြရန်အသုံးပြုကြသည်ပရောဖက်ဟေရှာယကမူပြောကညာသည်ပရိသတ်တွေယူ၍တားယောက်ကြကိုဖွားမြင်လိမ့်မည်သူမ၏သားကိုအေမာနူလဟု၍ခေါ်ရမည်အဓိပ္ပာယ်မှာကျွန်တော်တို့နှင့်အတူရှိသောဖျားသခင်ဖြစ်သည်ပရောဖက်များကထပ်၍မေရှိယသည်ဘက်လင်မြို့၌ဖွားတော်မူခြင်းခံရမည်ဟုရေးသားခဲ့ကြသည်။ထို့အပြင်ထိုသူသည်ရှင်ဘီရင်ဖြစ်ယေရုရှလင်မြို့ထဲသို့မြဲကိုစီးကာဝင်မည်ဖြစ်ကြောင်းနှင့်ထိုသူ၏ယင်းသည်သောမိတ်ဆွေတို့ကငွေအသက်ပြား30ဖြင့်သူအားသစ္စာဖောက်မည်ဖြစ်ကြောင်းရေးသားခဲ့ကြသည်။ပရောဖက်များကမေရှိယသည်သူ၏အသက်ကိုသေခံမည်ဖြစ်ကြောင်းတို့ရတွင်ဖျားသခင်သည်၃ရက်မြောက်သောနေ့တွင်သူ့ကိုပြန်၍ထမြောက်စေမည်ဖြစ်ကြောင်းပြောကြားခဲ့သည်။ပရောဖက်များကကယ်တင်ရှင်မေရှိယသည်လူသားတို့အနေဖြင့်ကြွားလာမည်ဖြစ်ပြီးထိုသူသည်ဖျားသခင်ရှေ့မောက်သို့ဝင်ရောက်မည်ဖြစ်ကြောင်းဖျားသခင်ကလည်းထိုသူအားတိုင်းနိုင်ငံအလုံးကိုထာဝရအုပ်စိုးရသောအခွင့်ပေးမည်ဖြစ်ကြောင်းပြောကြားခဲ့ကြသည်လွန်ခဲ့သောနှစ်ပေါင်း2000ကသခင်ယေရှုဟုအမည်တွင်သူတို့သည်ဤကမ္ဘာလောကကြီးတွင်အသက်ရှင်နေထိုင်ခဲ့သည်သခင်ယေရှု၏အသက်တာသည်မေရှိယနှင့်ပတ်သက်သောပရောဖက်ပြုချက်များကိုပြည့်စုံစေပါသလားယေရှု၌သခင်ယေရှုမြည်သူဖြစ်ကြောင်းနှင့်တမန်ကျမ်းစာထဲတွင်ဖော်ပြထားသည့်အတိုင်းသခင်ယေရှုမိန့်တော်မူသည့်စကားများနှင့်သခင်ယေရှုပြုတော်မူသောအမှုများကိုဖော်ပြထားပါသည်ယေရှု၌ခေါင်းဆောင်မင်းသားသည်သခင်ယေရှုနေရာ၌တရုပ်ဆောင်ထားသည်အမှန်တကယ်အားဖြင့်သခင်ယေရှုနေရာ၌တရုပ်ဆောင်ရန်ထိုက်တန်သောသူတယောက်မှမရှိတော့လေသခင်ယေရှုသက်တာနှင့်ပတ်သက်၍လူများပုံမူလေးလာနိုင်ရန်နှင့်ပုံမူသိရှိနားလည်နိုင်ရန်ထို့အပြင်ဖျားသခင်ဂရုပြုတော်မူခဲ့သည့်ကောင်းကြီးမင်္ဂလာများကိုခံစားနေရန်ဤရုပ်ရှင်ကိုရကုခဲ့ခြင်းဖြစ်ပါသည်အဆွေတော်ဖိလူသင်သိပြီးသောအကြောင်းတို့သည်ဧကံစင်စစ်ဖြစ်ကြောင်းသိမှတ်ရန်ကျွန်ုပ်သည်သေချာစွာရှာဖွေလေ့လာပြီးစာရေးအကြောင်းကြားလိုက်ပါသည်ယောမဧဂရိတော်ဘွားဟေယုတ်သည်ယူဒာပြည်ကိုအုပ်စိုးချိန်၌ဖျားသခင်သည်နာဇရက်မြို့တွင်နေသူမာရိဟုခေါ်သောအပျိုကညာထံသို့ကောင်းကင်တမန်မင်းဂါဗီလကိုစေလွတ်ခဲ့၏မာရိမစိုးရင်နှင့်တင်သည်ဖျားတကူတို့ဖြင့်ကိုယ်ကိုဆောင်၍သားယောက်ျားကိုဖွားမြင်လိမ့်မည်ထိုသားကိုယေရှုဟုအမည်ပေးပါမဖြစ်နိုင်ပါဘူးရှင်ကျမဟာအဖြူပါထိုသားသည်ကြီးမြတ်သူဖြစ်၍ဘုရားသခင်သားတော်ဟုအခေါ်ခံရလိမ့်မည်သူ၏နိုင်ငံသည်အစင်ထာဝရတည်လိမ့်မည်မာရိသည်အသက်ကြီးမှကိုဝင်ရှိသူအမအဲလိဇဘက်ထံသို့အလေသွားရောက်ခဲ့ပါသည်အဲလိဇဘက်မာရိညီမလေးမာရီညီမဟာအလွန်မင်္ဂလာရှိပြီးဘိုက်ထဲရှိတဲ့ကလေးဟာလည်းအလွန်မြတ်တယ်ညီမရဲ့နှုတ်ဆက်တဲ့ကိုကြားတော့အမဘိုက်ထဲကရင်သွေးလဲဝမ်းမြောက်လှုပ်ခုံးလာတယ်ညီမစိတ်ဟာဖျားကိုချီးမွမ်းပြီးညီမဝိညာဉ်ဟာလည်းအလွန်ရှင်လန်းခြင်းရှိပါတယ်ရှင်နောက်မှလူတို့ဟာညီမကိုမင်္ဂလာရှိသူလို့ခေါ်ကြလိမ့်မယ်ယောမဧကိယပြည်
ဒီကိုအောင်ဆိုးခြင်းနဲ့မိမိတို့ဝေဖွားရာဖြစ်တော့ရိုးရွာတီးတီးတို့ပြန်သွားကြပြီမြေရှင်းများကိုတွင်ရမည်။ ရောတတ်သည်ဇနီးမာရီနှင့်အတူယူဒာပြည်ဘက်လင်မျိုးသို့သွားလေ၏။ကဲခိုရနေရာမရှိသောကြောင့်ငွားတင်ကုန်၌နှိမ့်ကြစွာကဲခိုရ၏။ညခါ၌တိုးရိမ်များသည်တိုးများကိုထိန်းနေစဉ်ထာဝရဘုရား၏ကောင်းကင်တမန်သည်ဘုန်းတော်ရောင်ကြီးထွန်းထောက်ခြင်းနှင့်ပေါ်လာပြီ ဒူတိုင်းအတွက်ကယ်တင်ရှင်ခရစ်တော်သည်ဘက်လင်မြို့တွင်မွေးဖွားခဲ့ပြီ။တိုးရင်းတို့သည်နွားစကွက်၌ရှိသောသူငယ်ကိုဖူးမြော်၍ကယ်တင်ရှင်ယေရှုမွေးဖွားခြင်းကိုမြို့ရွာနှံ့ပြောကြ၏။ ဒီပြားလီရသောနေ့တွင်မိဘတို့သည်သူငယ်ကိုယေရုရှလင်မြို့သို့ဆောင်သွားပြီးယေရှုမြေပြင်မဲ့ကဖုံးစံရှိသည့်အတိုင်းသာရဖျားစက်ကကြ၏။ဘိမှန်တော်၌ဖြောင့်မတ်၍တရားကိုယုံကြည်ခြင်းရှိပြီးကယ်တင်ရှင်ကိုမင်းမီမတေရဟု၍ဓာတိရထားသူမှာရှုမောင်ဖြစ်၏။ဘုရားသခင်ကြံစွာပြည့်စုံကြောင်းကျွန်ုပ်မြင်ရ၍တည်ပြောပါသည်။ ဘုရားစီလူတော်ကတိရှင်ကိုကျွန်ုပ်ကိုယ်တိုင်မြင်ရပါပြီ။မင်္ဂလာရှိပါစေ။သာဟုကိုထရဗျာအစကရမိဟုသောမောရှေ၏ပညတ်တော်အတိုင်းစက္ကပ်ပြီးနောက်မိဘတို့သည်ယေရုရှလင်မြို့မှပြန်ခဲ့၏။ ယေရှုသည်တစနနစ်ရှိသောမိဘတို့နှင့်အတူပတ်သက်ခါပွဲသို့သွားလေ၏။ပွဲပြီး၍အပြန်တွင်မိဘတို့သည်ယေရှုပါသည်ဟုထင်တော်လဲအပေါ်တို့၌ရှာမတွေ့ခဲ့ကြ။ယေရုရှလင်မြို့သို့ပြန်ရှာကြရာသုံးရက်ကြာမှဗိမာန်တော်ရှိဆရာများလည်း၌ထိုင်နေသည်ကိုတွေ့ကြ၏။ဒီကလေးဟာဘသူရဲ့ကလေးလဲ။ သူဟာနာဇရက်ကပါကျွန်တို့ကလေးပါသူ့စကားကိုကြားရသူတိုင်းအံ့ဩကြ၏။ဒါဘာကြောင့်မမေရောမသိပဲနေခဲ့လဲ။ဒါကိုရှာမတွေ့တော့မမေရောစိတ်ပူလိုက်တာ။ဘာလို့စိတ်ပူနေကြလဲ။တရားခင်ရဲ့အိမ်တော်မှာတားရှိနေတာပဲ။ နန်းစံ35နှစ်တွင်ပုံနိပိလတ်သည်မြို့တော်ဝင်ဖြစ်၍ဟေရုဒ်သည်စော်ပွားဖြစ်ပြီးအာနာနှင့်ကာယဖာတို့သည်ယေဘုရောဟိတ်ဖြစ်၏။ယောဟန်သည်ဖျားသခင်၏ဗျာဒိတ်တော်ကိုခံရ၍ယော်ဒန်မြစ်၌လှည့်လည်၍အပြစ်မှလွတ်ရန်နောင်တရရှိရမည်ဟုတရားဟောလေ၏။အပြစ်မှနောင်တရပြီးနစ်ချင်းခံ၍ယောသခင်ကမင်းတို့အပြစ်ကိုလွတ်မယ်။ ကျမ်းစာ၌ပရောဖက်ဟေရှာယပြောခဲ့သည်မှာတော၌ဟစ်အော်သောသူ၏အသံမှာ
ทาวราพยาจวาลามีลันดอโกปิเซนจาบาตองจีตองเหงโตโกผ่อบีไดวอมยาโกพ่อกาลันดอโกผ่อเสียยะเมกอกเตลันมยาโกผ่อตันเสียยะเมจันดันเตลันมยาโกชอมวยเสียยะเมลูอปองโตฮายาทะเก แกตินจินเตียโกเตียเมจ้าวๆบาลอกยามเลยลูลูญาด้วยติมาลุเซจินตะเลคุณีบาอ๋อจม้ารู้บะลุเลุอยามเลยเอ็งจีอโปชื่อแต่ตูก็ไม่ชื่อแต่ตูฤวยโกเวญญะปี้เปจะซั้นบาซาเสียไม่ชื่อตูโกแลจ้วยจะบา တကယ်ကျွန်တော်တို့ကအခွင့်အရေးများဖြစ်ပါတယ်ဘာလို့ရမလဲအခွင့်ကိုပို့ပြီးမကောက်ကြပါနဲ့ကျုပ်တို့ကြတော့ဘာလို့ရမလဲဘယ်သူထံမှဝေကိုချိမ့်ချောက်ပြီးမယူကြပါနဲ့မတရားတာမလုပ်ကြပါနဲ့ရတဲ့လာကနဲ့ရောက်ရဲကြပါ ဒီမှာတင်ဟာခရစ်တော်လားငါဟာရေ၌နှစ်ချင်းပေးတယ်ငါထက်သာ၍မြင့်မြတ်တဲ့သူဟာကြွလာအောင်မယ်သူရဲ့ဖနှတ်ကြိုးကိုခြေဖို့တောင်ငါဟာမထိုက်တံထိုသူဟာ သင်သောဝိညာဉ်တော်သည်ဂျိုးငဲ့ကဲ့သို့ကိုတော်ပေါ်သို့သင်သက်တော်မူ၏။ကောင်းငင်မှအတန်တော်ကဤသူသည်ငါနှင့်သက်မြတ်လို့ရာငါ၏ချစ်သားဖြစ်သည်။ ယေရှုသည်တတ်တော် 30 ခန့်ရှိသောအခါ ဝိညာဉ်တော်တကိုးနှင့်ပြည့်စုံတော်မူ၍ ယောဒန်မြစ်နားသို့ပြန်လေ၏အရက် 40 ဟောကာမနတ်ကသင်ဟာဖျားသားတော်မှန်ပါကဒီကြောက်ခဲကိုဘုံဖြစ်စေပါကျမ်းစာကလူဟာအသက်ရှင်ဖို့အစာထက်ဖျားစကားတော်ကအဓိကဖြစ်တယ်ယေရှုအားမြင့်လာတော်တောင်ပေါ်သို့ခေါ်ပြီးတိုင်းနိုင်ငံများကိုပြ၍ဒီဘုံတကုအာနာရှိသမျှနဲ့စီစဉ်တော်ကိုကျွန်ုပ်ထံအပ်ခဲ့ပြီဖြစ်လို့ဘေးကျင်တဲ့သူကိုပေးနိုင်ခွင့်ရှိတယ်ဒါကြောင့်ကျုပ်ကိုရှစ်ကိုပါကသင်ကိုပေးပါမယ်ကျမ်းစာလာဒီကသင်
यीशु आ यरूशलेम यो बेईमान दो ई ठैसों पो टिन था पी लिन ते हा पया ता रो मय आ को खों छ लाई सम मा जान सा मा ब्यो था रे अटाई गांग गे तमन दो को ते पो मा था दो मु पी फिलो ते ये छे को चाउ ने मति मकाई से बो तुरो हा ते को लेने मा सा छि पिन जा लेमे जान सा का
फिहाद खेंगो देवे मिशीबे मसोंजाया। ये शुद्धि चीबिया नाजुरे में तो चौड़ों मुई निकालना तुम्हीं। ओके शे ဘုံနေနိုင်ထုံးစံတိုင်းဖျားရှိကိုကြောင့်တို့တော်ရာရောဘေဟေရှာယာဤကျန်းစာကိုပေး၍ဖတ်ခိုင်းလေ၏। ဖျားကြီးဝိညာဉ်တော်ဒီငါပေါ်တည်သည်ဆင်းရဲသားတို့အားဝမ်းမြောက်ဖွယ်တဲ့ရင်ပြောရန်၎င်းဖန်စီချုံအောင်ခံရသူလွတ်မြောက်ရန်နှင့်မျက်စိကန်းသူများမြင်ကွင်းရရန်ညှင်းဆက်ခံရသူများကိုကယ်တင်ရန်ဖျားသခင်၏မင်္ဂလာတည်ရင်ကိုကြားပြောရန်ငါကိုဆေလွတ်တော်မူပြီ။မှန်လိုက်တာ တင်တို့ကြားတဲ့အတိုင်းဒီကြမ်းချက်ဟာယနေ့ပြည့်စုံပြီ။ကျမ်းစာပြည့်စုံလာပြီ။ကတိရှင်ဘဲဒီကြမ်းချက်ကိုပြည့်စုံစေမယ်မဟုတ်လား။ဘယ်လိုသိလဲ။တင်တို့ဟာတန်တရားရှိစွာနဲ့သမားတော်ကြီးခင်ဗျာ။ကပေရနာမြို့မှာယောဂပျောက်စေသလိုပဲကိုမြို့မှာလည်းလုပ်ပါလားလို့ပြောမယ်မဟုတ်လား။ငါပြောပြမယ်။ဘယ်ပြောဘက်မှာကိုနေရာမှာမျက်နှာမရဘူး။ဤတို့ပြောခြင်းဖြင့်ယေရှုကသူသည်မေရှိယဖြစ်ကြောင
यीशु को टाउज़ों में टोंचा लूटो ले तुरो ले मा शौये चारो मुड़ी कपे ये ना उम्मीदो याउटो मुड़ी योमा सितामियागु नियाना बियाटुई नियाबादी जुरो दी योमा ले आउमा केमी दुगु म्योले ने ई มิงลาบาสุยมิงลาบาเสียเจ้ากูเพิ่นน่ะต้องขึ้นอยู่ไหนมะล่ะอย่าบ่าเด้ตูไม่ตั้วได้อูเอาล่ะอย่าบ่าอูจับพี่อย่าบ่าอูอย่าบ่าอูทะคิงกูรอบ่อย่าบ่าอูลูเนี่ยวหาพระยาชิโกเจ้ามาสุตองจาเด้ เดี๋ยวก็บาดาอีก้องส่งก็ถ่บีสุตองเนี่ยคามาจนเราอ่ะล้อบาแล้วไม่จีบอลนโยซาบาเดตุ้มยาแล้วไม่ปิดมาอูโหอคงกันโหไม่เข้าหรอกเจซุติมาเดโหลสุตองเดตะบะมาอาสาเนี่ยช่างเนี่ยเสบ้อตะพุกก็เลยหลู่บาเดโหลเปล่าเดดาใบแม้โหอวยมายันนี่เดอคงกันตุ้ก้องตองมาไม่พอเยชะอูอลนเหน็จจะจูเนซัวเน कोड़ो चनो को खुन लो पालो प्योरे आप
ခွန်ကအပြစ်ပြေလေအိမ်ပြန်ရပြီဘာသာရေးကောင်းဆောင်ကအပြစ်မပြေဘူးကြီးမြလူရဲသူဟာနှိတ်ချခံရမယ်နှိတ်ချတော့သူဟာချင်းမြောက်ခံရမယ်ဒီနေ့ရာကိုရှေ့ပြီးပိုက်ခွန်ကိုချပါထပ်ဖမ်းပါဦးငါအများကြီးရမယ်ဟာဆရာကျွန်တော်တို့တညာလုံးကြိုးစားပြီးဒီကောင်းမှမရဘူး ဒါပေမဲ့ဆရာခိုင်းရင်တော့ဘိုက်ကွန်ချကြည့်ပါမယ်။ရကုတ်ရွာ။ဟာ။ဟာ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 ။ ဟာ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 ဟ
จนเอาก็ไม่ป้องได้บ่าวจนเอาหาอเป็ดมะเด้ไม่สู้ใหญ่เน่ลูกกูเหมียต้องตะงาผิดสิเม้ลาจางาเตียกูจ้านาบีนาถองเน่ดูดีหาอเป็งเง้กะลุเหมี่ยวหยาลั้นกูต้วยเลยเม้อเฉิงชื่อแต่คา ဒီတရားတော်မြတ်ကိုကြိုးစားပြီးရှာဖွေကြပါလူလိန်လူညာတွေနဲ့မတရားလုပ်တဲ့သူတို့ဟာနောင်တရပါကဖရာသခင်တနာတော်မူပဲအဲ့ဒီအခါဒီလူတွေဟာဝမ်းမြောက်နေတဲ့ချင်းခံစားရမယ်ဟောမဟောမကြည့်စမ်းယေရှုလာနေပြီယေရှုယေရှုကျွန်တော်သမီးလေးကသေခြင်းလေးဖြစ်နေတယ်တကယ်တနာပါဦး จ้าเนี่ยตูไม่เตบาบูไอ้นี่ดาบาตะมีถ่าหลอ ซาเสียจุ้ยไล่ป่ะดีเจ้าโกบดุโกมาไม่เปล่าเปียเนโคนอกเยชูที่เลวีโกอขอนยงไนถ่ายฤอขอนก้าวณีดีโกตื้อดอมุอี
घा ना लखे เยชูดีตองโบตุจั่วอยู่ตะญะอะลองสุตองดอมุอีโมลินดอคาลูสะเนยอกโกตะมันดออะภิยวยเฉดอมุอี ชิโมฮูขอดอเปดิวญีปิตุอันเดรยาโกบโยฮันฟิลิปปุ บาโตเลเมมาเตโตมาอาลเปอิตายาโกเซโลขอดอชิโม ရဲတဲ့သူတွေနတ်မွလျက်နေတဲ့သူတွေငိုကြွေးတဲ့သူတွေတင်းတို့မင်္ဂလာရှိကြတယ်ဖះရှင်ရဲ့နိုင်ငံတော်ကိုဝင်ကြရမယ်ငါကြောင့်မုံပြီးကဲရဲ့ခြင်းဖြစ်တင်ခြင်းရှုတ်ချခြင်းခံရတဲ့အခါတင်းတို့မင်္ဂလာရှိကြတယ်မိတ်ဆွေတို့အဲ့ဒီအချိန်မှာစိတ်မပြတ်ဘဲဝမ်းမြောက်ကြပါကောင်းကင်ဘုံမှာတင်းတို့ရဲ့အကျိုးဟာကြီးလာပါတယ်တင်းတို့ရှေ့ကပြောဖက်တူကိုလည်းဒီလိုပဲညှင်းဆက်ခဲ
26 29 30ဒါကုန်မဲဒါပဲလားဒါကုန်မဲလားဒီများဟာချမ်းသာပြီမဲငြိမ်သက်ခြင်းမရှိကြအခုရီမောနိုင်ကြတဲ့သူတွေဟာဟိုကြွေးကြရလိမ့်မယ် တင်တို့ဟာချီးမွမ်းခံရရင်မင်္ဂလာမရှိတင်တို့ဘိုးဘေးတို့ဟာလည်းမက်ဆာပြောဖက်တို့ကိုချီးမွမ်းကြတယ်ငါပြောမယ်နားထောင်ကြရန်သူကိုချစ်ပါမုန်းတော်သူကိုကျေးဇူးပြုပါကျင်းစဲနောက်ဆက်တော်သူကိုမေတ္တာပို့ဆုတောင်းပေးပါ တင်တို့ရဲ့ပါတစ်ဖက်ကိုရိုက်ခဲ့ရင်ကြံတစ်ဖက်ကိုလှည့်ပေးအောင်အင်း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 အင်
मिमी को गो पिउजे जिंदलो तू दबा गो पिउबा तेनो गो छिचारे दूरे गो बे चांच भी चेजू पिउजे पाम्या चो चेजू सी जामले सो तो ने दूरे गोले तुरो गो छे तुरो गो चेजू पिउजा चेजू टोप जा रहा बे अलो तू ना तो ले टीमी माने पालो सुखाप चोले यूज़ी आए के यंदू गोचे बा चेजू पियू बा टोम यू वे चिंगा जा बा डिलो में डा था भी चेजू पियू ये प्यार ये दाद मिलू इप्पे में พยาธิคินหาจ้อตายินตาไม่คว่จาดุลูตินโดหาแลไอ้ไดแมมิตรตาทาจาบาสัปปะบาตูเมียเยอเป็ดโกตีขันพี่คว่นลุยินตินโดอเป็ดฤยแลคว่นลุชินเจซุโกคันยะเมเตียรอโกซะฮอบาอูชิน ပေးပါပေးတဲ့သူပြန်ရမယ်သင်တို့ပေးတဲ့ပမာဏတိုင်းပြန်ရလိမ့်မယ်လူကန်းကလူကန်းကိုလမ်းပြနေရင်နှစ်ယောက်စလုံးဒုက္ခတွေ့သွားနိုင်တယ်ကို့အဖြစ်ကိုမမြင်ပဲဘာကြောင့်သူများရဲ့အဖြစ်ကိုမြင်နေကြတာလဲအဆွေတို့ ရေရှုအားညစာစားရန်ဘာသာရေးခေါင်းဆောင်တူဦးကခေါ်ဖိတ်၍သူ၏အိမ်သို့ကြွတော်မူ၏။လေးသွားကြဝေးသွားအကြဘူးလား။သွားဒီနားမှာဆူဆူညံ့ညံ့မလောက်ကြနဲ့။သူဒီဘာလာလောက်တာလဲ။ဟာမသိဘူး။ ကတိရှင်မှန်ခဲ့ရင်ဒီမိမအကြောင်းကိုသိရမယ်။ကျင့်မကောင်းတဲ့မိမမှန်သိရမယ်။ဘာသိတယ်ရှိမို့။ငါပြောပြမယ်။ဥပမာလူနှစ်ယောက်ဟာအကျေးယူထားကြတယ်။တယောက်ကကျွေးငါးရာနောက်တယောက်ကကျွေးငါးဆယ်ရှိတယ်။တယောက်လုံးကျွေးပြန်မပေးနိုင်လို့ပြန်ပေးစရာမလိုတော့ဘူးလို့ကျွေးရှင်ကပြောရင်ဘယ်သူကကျွေးရှင်ကိုပိုချစ်မလဲ။ ကျွေးပုံများသူကပုံပြီးချစ်မှာပေါ့သင်မှန်တယ်ဒီမိမကိုကြည့်ပါသင်အိမ်ကရောက်တော့ခြေဆေးဖို့ရေကိုယ်တောင်သင်မပေးဘူးဒီမိမဟာမျက်ရည်နဲ့ငါခြေကိုဆေးပြီးသူ့စပင်နဲ့တုတ်ပေးတယ်သင်ဟာငါ့ကိုမကြိုဆိုဘူးသူမကငါရဲ့ခြေကိုမပြတ်နမ်းပေးနေတယ်သင်ဟာငါ့ကောင်းကိုလိမ့်ဖို့စီမပေးဘူး သူမကငါ့ခြေတောက်ကိုစီမွေးလိမ့်ပေးနေတယ်။သူမဟာများစွာသောအပြစ်ကလွတ်လို့ငါ့ကိုအလွန်ချစ်တယ်။အပြစ်အနှဲငယ်လို့သူဟာအနှဲငယ်သာချစ်တတ်တယ်။တင့်ပြစ်ကိုငါလွတ်ပြီ။ ยงจีด้วยเงินว่าสวดตั้วไปดอ
ယေရှုသည်မြို့ရွာတို့ကိုလက်လယ်၍တရားမြတ်ကိုဟောတော်မူ၏တမန်တော်12ပါးနှင့်နတ်ဆိုးဘိမှလွတ်သောမိမာတို့သည်နောက်တော်သို့လိုက်ကြ၏မာရိဥခေါ်သောမာဂဒလဟေရိုဤစားတော်ကဲခူးစား၏ဇနီးယောဟန်ရှုရှာနာ ဤတော်ဤဇနီးကိုတိမ့်ပိုက်သောစောပွားဟေရုမင်းအားအပြစ်ရှိသည်ဟုနှင်းစရာယောဟန်ကပြော၍ထောင်ထဲမှအချုပ်ခံနေရ၏ပြောစမ်းနိုင်နာမြင်နာကိုရောက်တော်မုတ်ဆုံးမရဲ့တူးသည်သောသားကိုတကြိုပုလာကြတော်ဟုယေရှုမြင်ရတော်သနာချင်းစိတ်ရှိတော်မလို့အလောင်းကိုလက်နဲ့တူပြီးသူငယ်ထလာလို့ပြောတာနဲ့လူတွေဟာရှင်လာလို့ ตะเคนตะเคนโยฮันกะตะเคนကိုမေးခိုင်းလိုက်တယ်ကိုရောဟာလူသားတွေကိုခံပြီးကြွလာတဲ့ကဲတင်းရှင်ဟုတ်လားတဲ့သင်တို့တွေ့ခဲ့ရသမျှကိုယောဟန်ကိုပြောပြပါမျက်စိကန်းသူမြင်ပြီးခြေမတန်သူလျှောက်ပြီးငါအကြောက်စိတ်မပြတ်သူဟာမင်္ဂလာရှိတယ် အဖေသားဖို့ကြည်ပါဦးပခုံးမတက်မင်းရလားဟာယေရှုကိုမြင်ရပြီမျိုးကျဲသူဟာမျိုးစစ်ကျဲတဲ့အခါတချို့အစိတ်တွေဟာလမ်းမှာကြပြီးငှက်စားခံရတယ်တချို့ကကြောက်ပေါ်ကြလို့နောက်ဆုံးတော့ပျက်စီးသွားကြတယ်စူးပင်ကြားကြတဲ့အစိတ်တွေကတော့အပင်ကြီးပေမဲ့အတိမတိဘူး ကောင်းမွန်တဲ့မြေပေါ်မှာကြတဲ့မျိုးစေ့တွေကတော့အပင်ပေါက်ပြီးကောင်းစွာကြီးထွားကြတယ်အဆရာပေါင်းများစွာတိုးပွားကြတယ်တခင်ဘာကြောင့်လူတွေကိုဥပမာတွေသုံးပြီးပြောနေရတာလဲဖျားရှင်ရဲ့နိုင်ငံတော်အကြောင်းကိုသင်တို့သိခွင့်ရှိတယ်တခြားသူတွေကကြားပေမဲ့လည်း အဓိပ္ပာယ်မသိကြဘူးမြင်မိမဲ့လည်းကြီးမဆိုင်ကြဘူးဒီဥပမာရဲ့အဓိပ္ပာယ်ကမျိုးစေ့ဟာဖျားရှင်ရဲ့စကား လမ်းမှာကြားတဲ့မျိုးစေ့ဆိုတာကြားပေမဲ့လဲကဲတင်ခြင်းမရဖို့မာနကဖျားရှင်ရဲ့စကားတော်ကိုနှုတ်ယူခြင်းဖြစ်တယ်ကြောက်ပေါ်ကြားတဲ့မျိုးစေ့ဆိုတာတရားတော်ကိုကြားတဲ့အခါဝမ်းမြောက်စွာခံယူပေမဲ့စိတ်ထဲနိုင်မစွဲခဏပဲခံယူတယ်စုံစမ်းခြင်းများနဲ့တွေးတဲ့အခါဖောက်ပြန်တတ်တယ်စူပင်ကြားတဲ့မျိုးစေ့ဆိုတာ တရားတော်ကိုကြားပေမဲ့စိုးရိမ်ခြင်းကာမဂုဏ်စီးစိမ်ခံစားခြင်းကြောင့်အတိမတိသောသူဖြစ်တယ်။ကောင်းသောမြေမှာကြာသူကစင်ကြယ်သောစိတ်နှလုံးနဲ့တရားစကားကိုဆွဲမြဲတဲ့အတွက်ကောင်းသောအသီးကိုတီးစေတယ်။ဘယ်သူမှမိတိုင်ကိုမအုပ်ထားဘူး ကတဲ့အောက်မှာမထားဘူးမြင်နိုင်တဲ့နေရာမှာထားမှလူအပေါင်းတို့ဟာအလင်းကိုမြင်ကြရလိမ့်မယ်အလင်းတရားကြောင့်ကွယ်ဝှက်ထားတဲ့အရာမှန်သမျှပေါ်ထွက်လာမယ်ဖ
ဖုံးကွယ်ထားတဲ့အရာတွေထင်ရှားလာမယ်ခရုစိုက်ပြီးနားထောင်ကြပါရှိတဲ့သူကိုထပ်ပြီးပေးမယ်ဆင်းရဲပြီးချမ်းသာဟန်ဆောင်သူစီကရှိသမျှကိုနှုတ်ပြစ်မယ်တကယ်မေတော်နဲ့ညီတော်တွေတွေ့ကျင်လို့အပြင်မှာစောင့်နေကြတယ်ဖះစကားကိုနားထောင်သူတို့ဟာငါ့အမိငါ့ညီများဖြစ်တဲ့နားထောင်ကြပါ ဘယ်ပဲလဲယုံကြည်ခြင်း ခါလီလဲပြီးတစ်ဖက်ကမ်းဖြစ်သောဂါဒရယပြည်သို့လှေစိုက်သော ပါတယ်ချမ်းသာပေးပါချမ်းသာပေးပါပြောစမ်းမင်းနဲ့မင်းလေကောင်းအပင်ငယ်တဲ့အခုမတော်ပြစီနဲ့ဝတ်တဲဝတ်တဲဝင်ခွေပေးပါ အဆိုးများတို့သည်လူမထွက်၍ဝက်ထဲသို့ဝင်ကြ၏ ကျွန်တော်လိုက်ချင်ပါတယ်ကျွန်တော်လိုက်ပါရစေအိမ်ပြန်ပြီးဖះရဲ့ကောင်းမြတ်ခြင်းကိုပြောပါ ယေရှုနှင့်တပည့်တော်တို့သည်ဘေသဲဒါမှပြန်လာခဲ့ကြ၏
रोजी दी तीसी दो का तुरो ना तो लाई जाई ในบ้านเรียนไปดูดีลาวีตะเคียนที่นี่หาไม่แน่เวลุดูดีกูสาชาบุเป็นใครก็ไม่ทันเนี่ยตะเคียนแค่ด้วยไหนมาเลยไม่เห็นตัวเราดูข่าวเลยไหมตัวเราสาบุไม่รู้ชาบีอะไรไหม จมารุมาชีรากะรอมองงาลงนี่งาเนกองเมสัจจวะลาโกอุโสดอมุ่ยลุจาโดอาซาเสียเมียโกเปดอมูดอเพีย ဘာကိုဘယ်သူလို့ထင်ကြလဲတချို့ကကိုရောဟာနှစ်ချင်းစရာယောဟန်တချို့ကြတော့ပရောဖက်အေလိယာတချို့ကလည်းပရောဖက်တပါးပါတရားကပြန်ရှင်တယ်လို့ထင်မြင်နေကြတယ်မင်းတို့တွေကဘယ်သူလို့ထင်ကြလဲကိုရောဟာကက်တင်ရှင်ပဲ ဒီအကြောင်းကိုဘယ်သူမှမပြောနဲ့ငါ့ကိုလူတို့ဟာညှင်းဆဲနှိပ်ဆက်ပြီးအသေးသက်လိမ့်မယ်ဒါပေမဲ့၃ရက်နေမှာရှင်ပြန်ထမြောက်မယ် How clearly the sky rises so slowly ကျွန်တော်လက်ရှိနေတဲ့သခင်ဒါပေမဲ့မိသားစုတို့ကိုတမီးပြောပြစေထုံထုံးကင်ပြီးနောက်လက်ကြည့်တဲ့သူဟာဘုရားသခင်ရဲ့နိုင်ငံတော်နဲ့မထိုက်တန်ဘူးငါထံစီကလိုသူဟာကိုယ့်အလိုကိုညှင်းပယ်ရမယ်ကိုယ့်ကားတိုင်ကိုထမ်းပြီးငါနောက်ကိုလိုက်ရမယ်ကိုယ့်အသက်ကိုကယ်လိုသူဟာအသက်ရှုံးမယ်ငါအကြောက်အသက်ဆုံးရှုံးခဲ့ရင်အသက်ကိုအမှန်ရမယ် စัจจဝလာကိုအုပ်ဆိုးပေမဲ့လည်းအသက်ဆုံးရှုံးပါကဘာမှအကျိုးမရှိဘူး။ငါနဲ့ငါစကားကိုရှက်ခဲ့ရင်ငါဟာငါရဲ့ဘုံတကူကိုဆောင်ပြီးကြွလာတဲ့အခါမှာအဲ့ဒီသူတွေဟာအရှက်ရလိမ့်မယ်။ငါပြောမယ်။တင်းတို့ထဲရတချို့ဟာဖျားသခင်ရဲ့နိုင်ငံတော်ကိုမြင်ရကြလိမ့်မယ်။ to you.
เยชูดีเปดิวยากุยอหันโดโกขอบีตองบอโดจวาบีสุตองโดมูดีสุตองเนเซเมญนาโรดีทูจาโดเซนชีฤอเวตโดดีผู่พวยเปียงเล่นเน มอเชรุกวยทวาบีมาปิดุกะเยชูอาทะคินดินี่ฮะเต้ตายาล่ะเวจนเราเต้ตะลงสอบยะสิกูรอบุตะซองสกาเปียวนี่สิมอเชรุตะซองโหดิ่นดิตูรุโกลวามุบีอีลียาตะตะซองสอบกาวเกมาตันโดมาอีดูกะงาเนตะเมียนโนยางาอีจิตาผิดโดมุอีตูอีสกาโกนาถองจะลอ ตนาวาตนาวากุญีวาที่ตาลิเดียวไปสิบาเลยกูรอตะเป่ริกูญีต้อมเมมะตรุไม่ตัดหน่ายหรอกหอบเปลี่ยนพี่ยงจีจิไม่ใช่แต่ตูดิตินโดเนี่ยงาบะลောက်จาๆเนี่ยมาเลยตินซ้ากูขอแก ကျွန်တော်တို့ကိုစူတောင်းနေတင်ပေးပါသခင်ဒီလိုစူတောင်းပါကောင်းငင်ဘုံနဲ့ရှိတော်မူသောအဖာနာမတော်ကိုယူသေးပါဤနိုင်ငံတော်ဒီထောင်ပါစေအလိုတော်ဒီမြေကြီးပေါ်၌ပြည့်စုံပါစေအသက်မွေးလောက်သောစာကိုပေးပါသူတပါးအပြစ်ကိုလွတ်သက်မွေးလောက်သောစာကိုပေးပါသူတပါးအပြစ်ကိုလွတ်တယ်လို့ကျွန်တော်တို့၏အပြစ်များကိုလွတ်တော်မူပါအပြစ်သွေးဆောင်ရသူမလိုက်မပါစေပဲမကောင်းသောအမှုရာမှလည်း แกนึกတော်မူပါတောင်းကြရလိမ့်မယ်ရှားကြပါတွေးလိမ့်မယ်ခောက်ပါကတင့်အားတကားဖွင့်ပေးမယ်တောင်းတော်သူတို့ဟာရမယ်ရှားတဲ့သူလည်းတွေးမယ်တကားကိုခောက်တော်သူတို့ကိုတကားဖွင့်ပေးမယ်
फागे दिया उसी मा तांगे का ना गो टाऊंगे मुझे गो पे में दूसरी ला चाऊ गो टाऊंगे किमी का गो पे मला ते नो डॉग को ताद मी गो काऊ ना पीटा ये याद कहीं हाँ सूटाऊ ने दूधे गो तंशन दो विन्यन दो गो पोबी पेरा मुमे ना बियो में भलो सा में सूरा में सोये जाने भलो वो में सूरा ले में सोये ने साथे तम्याते वो ते कुम्याते महोला चिगाने को चिजा बा तुरो हाँ न्यूज़े में चे सबाले में ये सबे जीले में शिजा बुले ढाबी में प्याद कहीं चेरो मुडे भलो डिलाउ डॉग सोये ने जा डाले तेंदो सोये चौंजा नीलू अतः गुशी जी नहीं दला तेंगे रे मुड़ाओ मट्टा नहीं है पाजाओ सोये नी डाले निम्बिन रेगो चीजा बा कोड़ाई मलू चा भी मैं ऐडी पे हाँ बहुंची डे शोलमो में ये वो ठेपु म्याटे ताजा तीने इतने शेम्बी मने पहन मी बोले याँ मैं म्याक उड़ाऊँ माँ प्याद खेंगा क्यों साये तेरो को पोबी क्यों साय मैं यंजी जी को टोजे बा यंजी जी आ मोनी से लाऊँ सीन तो पहन में को अम्म्या का चोपी पहले रे साय से लो प्यारे तेरो प्यारे टाइम चले मैं มาเย็นเสียผิดสีเดียวดูฮะอาเมงกลับเช็ดเดตุงเงี้ยเดียวกูมาเย็นเสียจริงแท้เลยเป็นมาใจส่งเจ้ากูสวยบีเป็นเลยเดียวพิชชาร์ดากะปูก้าวเมย์เฮียดขึ้นยังนั่งกันดูฮะมองเย็นเสียเนี่ยดูเดดีเสียฮะเสียรู้เดียวมาเตยจงพิบีเมย์เลยเป็นปอกเด็กข้ามาอารมณ์จีบีเงี้ยมีอันน่าคุ้นหนึ่งเดย งาเราตัวบริบาลนี่เลยไม่ตีบ่าวบ้าจ้าเป็นหาไว้เป็นชาเลยคงงานด้วยดูโซ่ด้วยเนี่ยเป้าหนี้อะไรเลยจะมาเรื่องดูหาตมาเราโกมือลูกช้าหน้าดูตาลูเด้ใส่อ่างเงี้ยดูเนี่ยโซ่เด้ดูเนี่ยน้องได้ยาบุงาลาเด้พี่อาเกี่ยนายงานเราจังกูแทบีเบียวเบียบ่าว มาเจ้าจ้าเนี่ยพี่อาทิ้งหาเต็นโนอาหนังงานดอกกูเปียลูชีเดเต็นโนเอาสาบจะสีมีอากูยาวบีเส้นอะไรกูเปียบ่ามาเปียสีไหนเบ็ดตะโคมโคไหนเนี่ยกางเงินบนไหนสีเดบันดากูชาจ้าบ่าเต็นโนบันดาสีอากูเต็นโนเส้นลมยาหาอเมียเบยาวชีนี่จะจ้าเดมาฮู้ละ अडोजी तेहे योगा प्यापी योगा प्यापी ताऊ से आवे ताजी से आओ हे जीमा ताजी आओ योगा प्यापी जे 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 सुरो में ชินนี่จ้าต้องหนีเลยอ่ะเช้าเย็นลงลงโยกกับกูตาจิงกูประตูมันสูงนายอยากขันอยู่ไหนจ้าบ้านเนี่ยกูบอกเดี๋ยวมามาเลิกจ้าบ้านเนี่ยเรื่องอะไรดูกูบอกเนี่ยมาเต็นโนฮานหน้าเมียนเด็กกูเต็งกูกับลูกพี่ยืดใจเดี๋ยวสาช่วยจ้าเลย
aku session ni lolo mana cina ni tu go di yoga bega. Ubo ni macam dah beten deh. เกี่ยวชูทาวระเตยยาบุจะรอบาลุยามาเลยจริงๆโดดกูแต่รู้ที่จ่าเดมาหัวละตุ้มยากูมาจิ้มมาเนี่ยรู้แต่มาตั้งเนี่ยตัวอุสามาโคเนี่ยมันมันโดดแต่ตีมาคันเนี่ยมีบ้ากูอยู่เตยสวาปีจ่าบ้าที่เดียร์กูเคลียบ้าเด็กอะไรน่าเก็บบ้าเด้เต็มมาเด็กคู่เดียวลูนี่ดีเด้ อุษามียาอย่างบีเซียดารุกูปีวะดิลูโลยังกองยังบันดาย่าเมปีมางานเอาไรปะจุนอร์ฮะฉันดารุกูเนรีฉันดารุกูฮะพยาเชนงานดอกกูเวมบุกแค่เด็กกล่าวฮะอันนั้นพากูเวมบุกเลือกกูไปเมื่อเลยดิลูเรียจวดจอดเตยปีแค่เด็กดารุกูรู้ไงมาเลย รู้มาแต่ไหนดารุโกพยาธิเข็นแต่ไหนเด้พยาธิเข็นไหนงานดอกกูไม่สิเนี่ยมันมีไหนบุไปดูกามะจีที่มาหัวมาสิเดมาพยาไหนบุไหนงานดอกฮะเต็นโอเทมาสิเดงานเย็นนี่ก็ลาโกจุ่ยจีนไปเมื่อเลยไม่จุ่ยไหนเนี่ยนี่กูยาวเลยไหม จ้าจ๋ามาเงยจงเป็นดูดลงเปียสีเหลือดาเถะก้องเงินเห็นมีจีฮะตาเย็บเปียสีเหลือเถะเต็นโดมีอาจ้าเรจ้าอย่ารู้กูเปียวเพ็ดดูฮะด้วยมีจีไม่แม่ข่อยยี่มีอาจ้าบูจันนรบาลอยามเลยจ้าจ๋าเย็บได้ไปกูเปลือกน้าเลยเดเลยทาวรพยาหูเส้นลงจื้อแม่สวนตาดีชิดมีอาเนี่ยชิดมีอาเนี่ยจื้อแม่ชิบะ กูเนี่ยแสดงดูกูเนี่ยมีอาชีพบ้างไม่มันเลยเจ้าเรื่องแต่เช่นบ้างกูเนี่ยแสดงดูฮะไปดูเลยยังไม่ดูดอมพี่นั่งซีซ่าบีงอ่ะก็ลูกเดียวฮะยืนรู้เฉลี่ยมีก็ยืนรู้ข้อมีกูอ่ะตัวแต่มีอันเนี่ยดูเรื่องข้ามายายเชียนปู่เชียนลู่ยูจิงกูเข้าใจเลยป้าตาเอ๋ยก้องจังดูฮะลูน่ากูมีเนี่ยข้ามาเสียงทัดตัวเลย แต่มาวันจันทร์ดูว่าเลยดีแล้วกูไปลาเด็กค่ะลูน่ากูจุ๊บไปไม่เลยช่างตัวเปลี่ยนเลยเอริค่ะมาเชื่อไหมลูกเดียวยาวลาเลยลูน่ากูมีโน่ลงไปตั้งหน้าตัวเลยลูน่าเย่หน้ามีกูสีเหลืองบีวันนี้ปัสสีไปเลยปีเดียวตัวเอริสันบอกเต็มบีแต่กูกันจะคู่กูปุ๊บไปเลยแต่กูกันเป็นเชิงกูไม่ชอบเบบีที่ลูน่ากูคิวใส่ปะ รู้เรื่องเว้ยกูเปลี่ยนอะไรก็ตู้เป๋บ้าแม่รู้ตาวอยู่แก่เด้ที่ลูกต้องอยู่เท่ากับเบ็ดดูฮาลูนันเนสสั่งดูพี่ตั้งเลยลูน่ากูจะน่ากูพี่เด้ฮ่าฮ่าตมีเจ้าละมันเด้อ่าพยายามที่แค่นั่งงานดูฮาดีตุงเอรุดูพี่เด้ตุงเอรุงาทันดูลาบาซีน่ามันสุดีกา
ဟေးဘာလို့ဖြစ်နေတာလဲဘယ်သူလဲဒါဇက်လို့သားယေရှုဒီနေရာကဖြတ်သွားတယ်耶稣大卫也打着真的过得那吧真的把面露比亚们面试便宜这么人面试用这个单皮试我咪咪咪呀咪我咪呀咪阿肯耶稣的耶路撒冷庙都多安内人难得小楼里လူအုပ်ကြီးကိုတွေ့ကြုံရ၏လူတို့သည်အခင်ယေရှုအားကယ်တင်ရှင်တရားနှင့်ဖျားသခင်အကြောင်းဆက်သွင်းသင်ပေးရန်တောင်းဆိုကြ၏သူဟာကယ်တင်ရှင်စပယ်ရှင်သခင်ကယ်တော်မူပါဩသခင်ကယ်ပါကယ်ပါအောင်ယေရှုတော်ပဲသခင်ဒီမှာတရားလမ်းကိုပြပါသခင်လူတို့သည်ယေရှုဖျားအားကယ်တင်ရှင်အဖြစ်လက်ခံလာကြ၏ယေရိခေါမြို့၌ဇကဲဟုခေါ်သောအခွန်ခံတယောက်ရှိသူသည်ယေရှုဖျားအားအလွန်တွေ့ကျင်သောကြောင့်သစ်ပင်ပေါ်သို့တက်လေသည်သူကခွန်ခံမဲမမြန်ဆင်းခဲ့ဇကဲဒီနေ့သင်္ရင်မှာငါတဲမယ်ကျုပ်အိမ်ဟင်းသူ့အိမ်ကိုဘယ်သူသွားကျင်မှာလဲအမီတော်ဇကဲကယေရှုကိုဘလို့သိရပြန်တာလဲဒီမှာငါရဲ့ဥစ္စာတက်စီတဝက်ကိုလှူလိုက်မယ်နောက်ပြီးတော့မတရားခွန်တွေကိုလေးစားပြန်ပြီးတော့ငါပြန်ပေးမယ်အားတော့မယုံဘူးရဲ့ဘဲနဲ့ကွာကိုကောက်သူတွေကမပြန်တော့မသိနိုင်ဘူးငရဲမှလွတ်တဲ့အခွင့်ဟာဒီနေ့ဒီအိမ်ပေါ်မှာတက်ရောက်တော်မူခဲ့ပြီငါဟာပျောက်တဲ့သူတို့ကိုကယ်တင်ရန်ကြွလာတယ်နားထောင်ကြเยรูซาเล็มမြို့ကိုသွားမယ်ပြောဖက်တွေရေးထားတဲ့အတိုင်းငါ၌ပြည့်စုံလာမယ်တပားအမျိုးသားလက်ကိုအနှံခြင်းပြည့်ရဲ့ပြူခြင်းညင်ဆဲခြင်းတွေနဲ့ထွေခြင်းခံရမယ်ကားတိုင်းမှာတည်ခံပြီး၃ရက်နေမှာထမြောက်လိမ့်မယ်ဒီပြည့်အတွက်အသေးခံရမည်ဟုတည်ထားတော်လဲယေရှုသည်ယေရုရှလင်မြို့သို့ရှေ့ရှု၍ကြွတော်မူခဲ့၏လူများစွာတို့သည်ယေရှုကြွလာခြင်းကြောင့်ဝမ်းမြောက်ကြပြီးဖျားဖြစ်ကြောင်းကြော်ညာကြ၏တိတ်တိတ်နေခိုင်းပါဒီလူတွေဟာတိတ်ဆိတ်စွာနေခဲ့ရင်ကြောက်ခဲများပင်လင်ကျွေးကြော်ကြလိမ့်မယ်လေတရှင်လဲကျမတော့ပါပဲ
ये शु दी ये रुशे ले म्यो नी च्वायो लावी म्यो गु तुई दो का मु च्वे रो मु ई तेन रो हा ये इन ते चें ते या डो म्या को अकूठी मकान यू नहीं जा दे बाला तें ये यंदु म्या रो हा तें पले मा म्या जो वन्यं पीले चाउ डकु बो मा डकु मच्छान से यं प्लसी कहना ले में तेने तादमी डोगो नीने डनी डे नी में चाउ मा तें रो आ प्यू डो जेसु को मचाउ डो जो प्यते เจียนญาจะตอจองနိုင်ငံရေးနေ့ဘာသာရေးကောင်းဆောင်များကြတင်းမမှုတိုးလာခဲ့သည်လူတွေသူ့ဘာကြောင့်ဘယင်ဖြစ်စေခြင်းလဲဆိုတာငါသိပြီဘယင်တခုတ်ပြည့်စားရရဲ့ဘယင်တထောင်စားရရဲ့ဘယင်မဲခဏကြာလာရင်ဒီလူတွေဟာမိသွားမှာပါတင်တေးကြနဲ့သူ့လိုလူလားနဲ့နောက်လိုက်ပြီပုံများလာတယ်တတိရှိကြဘူးလူတွေဘာပဲဖြစ်ဖြစ်ပေါ့ တတိလေးတော့ပြေးပါရစေမြေဘူးမှုကိုထိတ်ခိုက်လာမယ်ဆိုရင်တော့ငါနဲ့တွေ့ပြီဒါမှန်ဘုရင်စားမှန်ရင်ကလီလဲလူတွေနဲ့အရင်တွေ့မှာပေါ့ဘာသာရေးကောင်းဆောင်များနဲ့ကျမ်းတက်ပုဂ္ဂိုလ်များကိုစန့်ကျင်တိုက်ခိုက်မှုများများပြားလာစဉ်ယူလူမျိုးများ၌ယေရှုနောက်လိုက်သူတို့ပွားများပြားခဲ့သည် ယေရှုဒီဘိမှန်တော်၌ရှိစဉ်အလွန်ဆင်းရဲသည့်မုဆိုးမတယောက်ကိုတွေ့ခဲ့၏။နင်းလိုက်တာ။ဒီတဲ့ပုံလူနိုင်ဘူးလား။ငါပြောမယ်။ဒီမုဆိုးမရဲ့အလူအာတခြားသူတွေထက်သားတဲ့။ဘာကြောင့်လဲဆိုတော့သင်တို့ဟာရှိရတဲ့အထက်ကအချို့ကိုပဲထူကြတယ်။မုဆိုးမကတော့ဆင်းရဲပေမဲ့လည်းရှိသမျှကိုလှူတယ်။ပြောစမ်းပါ။ ဘယ်သူတွေရဲ့အခွင့်အာဏာတွေနဲ့ဒီလိုလုပ်နေတာလဲတခုတော့မေးပြရစီဦးယောဟန်ပေးတဲ့နှစ်ချင်းဟာဖိယားကခိုင်းတာလားလူကလုတာလားဘယ်လိုပြင်းမလဲဖိယားကလုတ်ခိုင်းရင်ယောဟန်ကိုဘာလို့မယုံလဲလို့မင်းတွေအောင်မယ်လူလုတာလို့ပြင်းယောဟန်ပရော့ဖက်လို့ယုံနေသူတွေ เจ้าตัวกูจอกแค่เนี่ยวันปอกจ๋าบาเลยมั้ยเจ้าตัวไม่ตีจ๋าบูยาถ้าส่วนงาแล้วบดุขึ้นเนี่ยลุกเลยสู่ดากูไม่เปล่าไหนบูสะเปญอุ้ยใส่แต่ลูกเดียวหา အလုတ်သမားတွေကိုလွှဲပြီးတခြားမြို့ကိုခီးသွားတယ်။စပြစ်တီရိတ်သိမ်းချိန်ရောက်တော့အသီးကိုခွဲဝေယူဖို့
ฉันเสียงก็เงยตาเดียวกูหลุดไหลเดะถ้าไม่แม่ฉันเจ้าด้วยก็ตีไม่เป็นใหญ่หลุดไหลเดะถ้าเจ้าหน้าเดียวกูทัดหลุดเดะอุ้ยเจ้าด้วยอ่ะปัตมาเงยตาลูกเบ้เสียควายบีใหญ่หลุดไหลจังเดะแต่เดียวเงยตากูหลุดไหลไปแม่เลยฉันเจ้าด้วยก็ใหญ่บีฉันเองกูทุบเจ้าเดะเราส่งฉันเสียงก็งาตากูหลุดเองเราเลี้ยจ้าจ้ามาเบ้สูบีตุยตากูหลุดเข้าไปเจ้าเดะฉันเสียงตาเงยฮะเจ้าตัวเรา ตู้กูเช่นเสาด้วยมีเนี่ยค่ะมวยกันพี่ลูกตัดที่มวยลูกบุตัวเราหาใจเหม็นจ้าเลยอ๋อสับยาวเปล่าตั้งเงาเช่นเสาด้วยจ้าบีตัดเลยเถอะที่เราเล่าเรื่องเช่นเสียเช่นเสาตู้กูไปลูกเล่าไม่เลยเช่นเสียเช่นเสาด้วยกูตัดที่ช้าตัวเช่นเสาด้วยกูไปเลยไหม ได้สาวโลดตัวดูด้วยเป็นท่าตัวเจ้าตีจะพันได้ใจตัวยาวอีหูด้วยแต่มาเจ้าใจได้ไหมฮะเจ้าตัวเจ้าบอกตัวใจทอดูดีจุลเดนทอดูบอกเจ้าต้องจับบ้ากันทอดูเนี่ยเจ้าไหมตะเคียนกูรอฮาลูดีเอ็มยันนากูมาเช่าไปเตียรอมยากุมมังกันสวาตุนเดนเอสุรา จนเราเก่งกว่าที่สิท้าวเลยแกโซย้อมมาเบียงกูคงไม่ไปละแต่ยาดอกยันเลยใกล้หนีเดี๋ยวเราเปลี่ยวมาละโอเคท้องเจ้าสิเนี่ยไม่กูเนาะดิงกาบยาขนาดเราปัสสาวะไม่ดูยกปองปลาเลยซีซ่าซีซ่าเนี่ยปัสสาวะ ซีจ้าก็ไปบ้าพยานเนี่ยใช่นะพยาก็ไปบ้าไม่รู้ว่าจะไหนได้เลยพัตตะกาตัวเด็กเอโก้ตายาโตอาจูมาพูดในยาวดีค่ะเยสูดีเปิดยูเนียฮันดูโก้พัตตะกาพูดด้วยยินเสียงสี งาเดี๋ยวมันขามีสวยรู้เนี่ยดูปัตตะขาบกูสาบูสันดาสีเดงาเบี้ยวไหมพี่อาจจะเขียนนั่งงานดอมตีมีกูก็สาบีดีเปล่าดอกกูงามสาบูสัจจาวลากูพันเซนยุยอีจะเบี้ยเยกู สัจจาวลากูพันเซนดอมุยอีโมโตโกพิเศษเพียร์ดีมิงลาชีอีแต่โน้ตว่าชอบเพลงอะไรขันดาบเช่นเดนากูดีอยากบูซาจ้าบ้าดีขึ้นฮะน่าตัวไหนดีเจปริญญาเตรียมเตรียมเตรียม นาโกอันนั้นแม่ดูยังเล่าฮะที่จะเปลี่ยนบ่มาสิเดะมันเนี่ยงาตีขยันไหมดาบิแม่งาโกอันนั้นเนี่ยดูฮะอันเมงลาพี่เดะพี่ไหนบูมาพี่ไหนบูเราว่ามาพี่ไหนบูตะเคียนเดี๋ยวสาบเอาดูเลยตาเราพี่นั่นเองกี่สาวตะเคียน
अच्छी कहा गेदा लुप्त सीबा कांग जाऊंगे डबे लुप्त सीबा सब भैया बामा ठाईने दूने लोचुए पिजुरे दुहा बेदु चिम्या तले ना हा सब भैया ठाईमी मेले ते नोगो लोचुए पिजुरे दुप्ते आने तू सोंजान जिंगो खाने आऊं जोजा जाबा प्याद खेंगा ना गो उसो गुन पीतलो ते नोगो ले ना अकुन पी में ना ये नेंगा नोए ज़ुए मा साताऊ यारे अकुने जुलू म्यो सने म्यो गो उसो यारे अकुन गो ना पी में ते साबा मशी बाबू शिमो शिमो तेरी था जोंगो जगा ने सितलो सारा मना हा तेंगो सोंजान से सेले में तुए सांग प्यायों ले में डाबी में खाना ये शिबु ना सुताऊ मारे शिमो ना गो दरिया ये तें ये निकोरे गो डीजी जेबा तके ने तू ठाउंचाबु ते में ते जिन ते बाजे बेदियू ना प्यो में जब में तुंगे ते हा ना गो में ती बुलो तोंजे इंटाय आउ निंबे ले ओ में नागा पैसा ही लोए इपने मापावे तो आ कहीं बालों दी ले हैं लो बाबू डाबी में अकु पैसा ही मिशिले दुहा युवा ढाम शिले दुहा वो याँ भी ढावे बा बाजार ले सुरो मटे आदो तुरो ने तू सेंडों ने खाया में सुरे चंजा टाइ ना ना ये कु बें पी जों डॉ में तो क्यों डाने ले शिवारे ดาสุลลอปีอาตาเยกาวจองโนจีเยชูโกอเบตุพายามีโกไตเมนจาเซนซาดันดีตะเบ้รอสนะปาอวินผิดตอยูราชกายุเทตุဝင်เลอีตูดีเยชูโกอัณญัญนีลันชาเกบาดีเยชูดีสุตองยันตะเบ้รอเมเนตันเลนตองตุจั่วตวาเกบาดี ສົງຊັ້ນຈင်းມາກင်းລົບໂພສຸດຕ້ອງຈະບາຢູດາຊິກາຍຸດທີເຢຊູໂກອະຕະພະຍາ30ພິອັນນັນແກ່ບາດີເຢຊູທີລູໂລອີອະປຽດແດອະເທຄັນໄປຍາມແມ່ອະໄຊຍောက်ລາບີພິຈອງຕີດໍຫມູ່ຫ້ວຍສຸດຕ້ອງດໍຫມູ່ແກ່ບາດີ ကိုယ်တော်အလိုရှိခဲ့ရင်ဒီခွက်ကိုလွန်နိုင်တယ်လွန်သွားစေပါဒါပေမဲ့အလိုတော်တိုင်းဖြစ်စေပါကောင်းကင်တမန်တပါပေါ်လာပြီယေရှုကိုအားပေးပါသည်ကိုတော်ဤချွေးဆက်တို့သည်မြေပေါ်၌ကြာသည့်သွေးဆက်ကဲ့သို့ဖြစ်ပါသည် बालू इन्हीं जा डाले, था जा, सोंजन नौशे चिंके मु सुकाऊं जा बा, तो
यूडा ठीक ना ना उत्तर सापोटे ना ला ही नो डाने कौन है अम्ला ला तू को पहन तो जा जा ငါကိုတမရလို့သဘောထားပြီးဓာတ်တုတ်တွေနဲ့ပါလို့လာကြလေငါဟာဗိမာန်တော်မှာရှိတုံဘာကြောင့်မဖမ်းကြလဲအခုသင်တို့အချိန်ဖြစ်ပြီမောင်မိုက်စိုးမိုးချိန်လည်းဖြစ်ပြီတူကိုဖမ်းလိုက် ကောင်းကောင်းခေါ်သွားရောမစစ်သားတို့ဒီယေရှုကိုတရားယုံသူပေါ်ဆောင်သွားကြပြီရဲ့ရဲ့ပြကြပြီအမကြည့်စမ်းရင်ကြီးဝေးရုံလေကဲလေးပါပြင်မလဲပြောစမ်းဒုက္ကတိမဟုတ်လားရှင်မင်းကြီးခင်ဗျားကကျွတ်တို့ကဲတိမဲ ဒီလူဟာယေရှုရဲ့မိတ်ဆွေပဲဘယ်ကလာကြုံမသိဘူးကျွန်မတေချာတွေ့ခဲ့တယ်ဟာရင်ကျင်းနေလိုက်တာ ခုတော့ကြောက်တော့ဘာကြည့်ရအောင်ပေါ့ကခင်ဗျားကိုယေရှုနဲ့အတူတွေ့ဘူးတယ်မဟုတ်ပါဘူး ဒီလူကယေရှုရဲ့မိတ်ဆွေဖြစ်တယ်ဂါလိလဲနယ်သားလည်းဖြစ်တယ်တောဆန်းပါခင်ဗျားတို့ပြောနေရကြုံမသိဘူးယေရှုသည်လှည့်ပြီးပေတုကိုကြည့်တော်မူ၏ထိုကပေတုသည်ကြက်မတုံမီငါ့ကိုသုံးကြိမ်တိုင် ပြင်းပယ်မည်ဆိုသောယေရှု၏စကားကိုသတိရလေ၏သခင်တောင်းမမသခင်ကိုရိုရှာလွန်မြင့်မြတ်သည့်ပေါ်ရဂိုကြီးမြတ်ပါလေ ကိုယ်ကျွန်တော်ရဲ့ဘုရားကိုယ်တော့ပေါက်ပြန်တဲ့အခါတိုင်းကိုယ်ကအမြတ်တော်ထွက်ပေမဲ့ကိုယ်လုံးတော်မူခဲ့ပါလေကိုယ်ကလူတို့ကိုချစ်တဲ့အတွက်လူတို့နဲ့ဂရုပြုခဲ့တဲ့ရာကိုစောင့်သိခဲ့ပါလေ ဘယ်သူရိုက်တယ်လဲပြောဆရာကြီးဘယ်သူရိုက်တယ်လဲရက်ကြစမ်းရက်လိုက်ကြစမ်းသူကိုတရားရုံးခေါ်သွားမယ်တာအာသာရေးခေါင်းဆောင်များသည်ယေရှုကိုစစ်ဆေးကြ၏
ပြောစမ်းတင်ရကဲတင်ရှင်ဟုတ်သလားငါပြောရင်လဲတင်တို့မယုံကြဘူးငါမင်းရင်လဲတင်တို့မဖြေဘဲနေကြတယ်ငါဟာဖျားသခင်ရဲ့ဘုံတကူတော်နဲ့လက်ရဘက်မှာထိုင်နေတော်မူလိမ့်မယ် ဒီလိုဆိုဖျားသားလားတင်ပြောတဲ့အတိုင်းမှန်တယ်ဒီလိုပြောဖို့ဘယ်သူခွင့်ပေးသလဲဒါအတိတ်ကျွလို့နာပဲသူစကားကိုငါတို့ကိုယ်တိုင်ကြားခဲ့ရတယ်မဟုတ်လား သူတို့ဒီယေရှုအားလူများစွာကိုကားတိုင်တင်တပ်ပစ်တော်အယက်ဆက်ဆုံးမင်းပြည်လက်မင်းထံသို့ခေါ်ဆောင်သွားကြ၏ဒီမင်းနဲ့စောစောဘာနဲ့တောက်ဆိုကြကြတယ်လူတွေကိုလမ်းမောင်းသူသွေးဆောင်နေဘိမ္မန်တော်ထဲမှာစုပေါ်လောက်ပါလေသူကိုဘလို့ပြေးပေးရမလဲအပြစ်ပေးပါသူကိုအပြစ်ပေးဖို့ဘာထောက်ထားမှမရှိဘူးသူပြစ်ရှိတယ်ရောမဘုရင်ကိုအခွန်မဆက်ရဘူးလို့ပြောတယ်သူကိုသူဘယ်လိုပြောလဲဆိုရင်ဘုရင်တဲ
ตีนเปียวได้ไต่มันเนี่ยตูกาลีเล่เนี่ยกานี่ดิโอยောက်ล่ะล่ะวะกาลีเล่กาตูกาลีเล่เนี่ยตาถ้าสู้ยินเฮโร่เมเน่ใส่เนี่ยเฮโร่เยรูซาเล็มเหมาะมาชื่อนี่แหละเฮโร่สิป่อไล เต็งกูเต็งไปหลุดทิ้งเลยเต็งยังนอนไล่ตัวอย่าไปดูดิเลยอ๋อเสียหนุ่มไม่เล็กขนาดเล่าไหนเนี่ยสู้ตะคุเราเล่าเปล่าจำบ้ากูรอ ตุลูรีโกเล่นญาณนี่เด้ตุกโกตุแลบยีนเด้ดีลูบยีนฮ่าๆๆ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 ๆ
बिला मिसी प्यामुला तूने साइने ตุ้มมาเตยได้แต่เป็ดคู่มาไม่ใช่บุญตาเจ้าตู้โอ้ซ้อมมาดีลบเป็ดเลยแม่
ဒီပွဲမှာကျွန်တော်တို့အတွက်တယောက်ယောက်ကိုလှုပ်ပေးတဲ့ထုံးစံရှိတယ်မဟုတ်လားကျွန်တော်တို့လိုချင်တာဘာရဘပါဘာရဘဟုတ်တယ်ဘာရဘကိုလှုပ်ပေးပါဟုတ်တယ်ဘာရဘကိုလှုပ်ပေးပါဒါတင်တီဗီတားလိုက်ပါဟုတ်တယ်ကောင်းရင်လိုက်ပါမေးမေးတိုက်ဆိုင် ယေရှုကိုကားတိုင်းတင်တက်ရမည်အကြောင်းသူတို့သည်အသံကုန်ဖြစ်အောင်ကြ၏ထို့ကြောင့်ပြီးလက်မင်းသည်ယေရှုကိုတေးတံအမိန့်ချမှတ်လိုက်သည်သူတို့တောင်းဆိုသည့်အတိုင်းပုံကံပြီးလူသက်သောထောင်ထဲရောက်နေသူဘာရဘကိုလှုပ်ပေးခဲ့သည်ယေရှုကိုကားတိုင်းမှာသတ်စေ၏ ကိုရည်နေရှိမှာခင်ဗျာဒီဘက်ကိုလာရဲ့ကျိုးဖြတ်လိုက်ဟေးခန်းစားလာရီယို ရေတောက်ပါအောင်သခင်ရေတောက်လိုက်ပါအောင်သခင်ယေရုရှလင်မြို့သူတို့ငါ့အတွက်မငိုနဲ့တင်တို့ရဲ့သာသမီတွေအတွက်ငိုကြပါငါ့ကိုဒီလောက်ညှဉ်းပန်းနှိပ်စက်နေကြရင်တင်တို့သာသမီဆိုပူဆိုးမယ်သခင်ကိုဖျားသခင်ကဲမှာပါ กูรู้จักสุดท้องปีนี่มาเลยบ้าไม่ได้กันเนี่ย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 เน
်
ตรุเยเหล่ามีดอกอภิโกหลุบป่าตุนยาวเกดลุตุกุตุเกบาสิเกดิชิซอตุกุกุเกดิมีกาเรมอกาสิงเก ยาบ่าวเหมียวซัวกะเป็น ลูโซ 2 ယောက်จ้าไนก้าเซนตินอเตคันยะมีหูต้อโจตินเปียวจ้าเจ็ดดีทะคินเยชูปอไนเยซงลาแค่ดีดาฮายวยยวยยงเนาะบ่ฮู้เนาะฮ่าๆๆๆเฮ้ยเฮ้ยอายุเมอสุบิเนเลอายุเมงาเปียวเมยวยยงโกเมไนกะซาย่างโอเคโอเคโอเคฮ่างาเฮ้ยจ้า ชอบเฮ้ยฮะเฮ้ยชอบชอบเฮ้ยฮะนี่บอกต่อไปนี่จ้องไม่จ่าได้หูโกบินบาลุละมาแลก้าวดอบอมายูระရှင်เพียงผิดที่หุกะบี้โทท้าบาดี ကမြကမြကဲတိရှင်ဆိုရင်ကျုပ်တို့ကျုပ်ကိုကဲကဲပါလားမင်းဖျားကိုမကြောက်ဘူးလားငါတို့ဟာကိုယ့်အပြစ်နဲ့ကိုခံရတာ
तू का भाभी मामसी वे खाया रा यीशु जेसू भी वे चनो चनो को केवा नगरी बीड़े दिने गाने पर डी तू बोमा शिमे ကလကာဒီအထက်မှအောက်သို့နှစ်ချမ်းကွဲသွားသည်အဖာကျွန်တော်ဝိညာဉ်အား लटो दो अपाई ई छे यागो मेया दो टमुदी भयाद खें गो छीमवा ले ई ओ भयाद खें दिलू हा फ्याव मते लू बाला लुटो या तुरो गांव फिर अजी मत म्यूदा योदा दी इला मेठा हुई वे ये सू लाउ टाउमी त्या म्या मत जो बुदो चौ तेन जाए दुनाई तो जो ले တနင်္ဂနွေနေ့နနက်စောစောတွင်အမျိုးသမီးများသည်အမွေးနှံသားများကိုဆောင်၍တင်းကျိုင်းတော်သို့တွားကြ၏သူတို့သည်တင်းကျိုင်းကူပါရှိကြောက်တုံးပွင့်နေသည်ကိုတွေ့ကြရသည်သူတို့ဝင်သွားသောအခါကိုတော်၏အလောင်းတော်ကိုမတွေ့ရကြတော့ပေ तेगा उठाया तेजाई माँ अत्य सिंधो तू को मशा जाने तू आठा म्या
ลูดาเตียลงด้วยกาไรมาอธิคันปีทั้งเย็นนี้ด้วยตีจิมาရှင်เปลี่ยนเล่มมีหูซอกาลีเลปีในชื่อเสียงเยชูเปียวซอสกาโกตริยาจาบา ชีรบุตะเกะบ่ตะเกะน้องบ่ชีรบุจีดอกางเงินตะบันน่ะป้าหาอลุนตอกป้าพี่บ่ล่ะเด้พี่รอเปล่าเด้อะเตกองชีเด้ยะมาอะตะเส้นตูก็บ่ชาเน่เด้ดาเรอะอำมันมาเว้ยชิญอะเนี่ยบ่บุชงซ้ําบ่จม้ารอตุ้ยเก่ดาไม่ยอมเยกูไหนก้อจี้ชาลิ ยิสูก็ตะเบ้รอเนี่ยวกูโกถิ่นช้าปะบาดีตรุโดดีเปลี่ยนลาบีเปียวปะจายิยิสูก็ตะเกอเปียเชิญแกบีชื่อหมอรอตุ้ยแกเลยเด้แล้มมารงก็มันแม่มีบูงอเผ่รอมาตูเปลี่ยนมันติเด้เอ้หมอกแล้มมาเลยคี้ดอกอตุตุตั้วแกติเด้อ้าอ๋ออ๋อเหงิ่นตะจินสิสิ บ้าเจ้าสู้ยิงจ้ะเลยสิทธิ์ฤทธิ์ชื่อนี่จ้ะเลยจี้บ่างาแลงัดฉี่ฤทธิ์กูไก่จี้บ่าไก่จี้ซันจี้จ้ะบ่าต้องลุ่ชอกจ้าจิ้มมีสิเนงาหาตะนุ่เมียนเนี่ยไต่ไก่ด้วยสั้นตัดลุ่ยะเดตะเสโซไก่ด้วยลุ่ไม่หยับงาหาရှင်เปลี่ยนท่าหมี่ยวบีม้อฉี่ปิ้วเผ็ดตุ่ยเนี่ยจ้างสกาฤทธิ์เนี่ย ชาลันจันโนมาเยทาตะเมียตุหาปี้ส่งยะเมจันสกาไตเมงาหาตัดชิงขันยะเดตองเยี่ยวเหมี่ยวเตนี่มาท้าเหมี่ยวเคเดงาอะขွင့်เนี่ยนองดะเตียเนี่ยอเป็ดลุชินเตียโกลูမျိုးอป้องตุหาฮ้อเปียวยะเมเยรูชาเล็มမျိုးกะซะฮาปีตินโดดีตัดเตียเมียဖြစ်เดခမီးတော်ရဲ့ဂတိအတိုင်းတင်တို့ကိုငါပြုတ်အောင်မယ်ကောင်းငင်ကတကူမရခင် ဖရာသခင်ကောင်းကြီးပေးပါစေ။ကောင်းငင်မှတကူရှိသမျှကိုငါခံရသည်။လူတို့ကိုငါတပည့်ဖြစ်စေလျက်ခမီးတော်၊သားတော်၊တန်ရှင်တော်၊ဝိညာဉ်တော်၏နာမ၌နှင့်ချင်းပေးကြလော။ငါပညာတို့ကိုစောက်ရှောက်စေခြင်းကဆုံးမဩဝါဒပေးကြလော။ဒါသည်လည်းကကဘာကုန်သည့်တိုင်အောင်သင်တို့နှင့်အတူရှိမည်။ အာမင်လွန်ခဲ့သောနှစ်ပေါင်းများစွာကဖျားသခင်သည်ပိသားများကိုကယ်တင်ရန်နှင့်ဆေးဆက်ကြေးပေးမိမေရှိယကိုစေလွှတ်မည်ဖြစ်ကြောင်းပရောဖက်များကရေးသားခဲ့ကြသည်။ခင်ယေရှုဤတက်တာကသူသည်စစ်မှန်သောကယ်တင်ရှင် ကမ္ဘာလောကကြီးသို့ဖျားသခင်ဆေလွှတ်မည်ဟုဂရိထားရှိသူဖြစ်ကြောင်းရှင်းလင်းစွာဖော်ပြနေသည်။
ဖရောဖက်ဟေရှာယကပြုကညာဤဝန်တွင်ပရိသေတွေဒီ၍တာယောက်ကြောက်ကိုဖွားမြင်လိမ့်မည်ဟုရေးသားခဲ့သည်။ယင်းရာဒီအမှန်တကယ်ဖြစ်ပွားခဲ့သည်။ဖရောသခင်သည်သူ၏တကူတော်အားဖြင့်ပြုကညာမာရိအားပရိသေတွေတည်စေခဲ့ပြီးသူမသည်သခင်ယေရှုကိုဖွားမြင်ခဲ့သည်။နောက်ကဘတော်ထိုင်ဖော်ပြထားသည့်အတိုင်းပင်ဤဖွားမြင်တော်မူပုံမှာဖရောသခင်၏နမိတ်လက္ခဏာဖြစ်ပြီးဤကလေးငယ်သည်ကယ်တင်ရှင်မေရှိယဖြစ
ตัวเราก็มีด้วยใจดีตัวดีดูด้านในน่าโยกากูเปลี่ยนเสียบีเป็นมีอากูพิลุเขดีทบิณฑบาราอัตเตจเวกระดิบอยู่ร่วมกันดีแต่คันยิ่งดีดูด้านอารมณ์เจวิสิยิ่งกูขันยิ่งดูยิ่งตะกูตีขันร่วมกันดีทุนเอาตัวดีเสียงเป็นทำเอาเขดีตัวยิ่งตะกูรอดีเตจินตะกูอาณาเทตาวิจิเมจังพิจารเกดี เมสสิยาเกิดในสิ่งเยซูกับกูแต่กูสงสารคนในยุคปัญญาต่อคนที่งานนั้นสิ่งหูไม่รู้มุกเกิดดีคันเยซูยึดตัดดีเพราะเป็นมีพ่อพี่ตัดดีเมสสิยาเกิดในสิ่งยึดตัดดันในทุกๆเป็นพี่ดีมันจะเกิดเป็นคันเยซูดีพี่ตัดคันนกว่าดอกเป็นพี่ดีพี่ตัดคันนี้ตัวที่สิ่งดอกมุจิงกูแต่คันเยซูอาเพียงกับบาบาสีดูดามากูเป็นพี่เกิดดี สาวนายพิจารณาคดีดูยาวใจในรูไม่มาอาเชื่อมาในประชาชนว่าแต่สิ่งที่ทางใจยังอยู่ยี่ท่านจะรู้มุกเกิดดีตัวอย่างในกองทุนที่พิจารณาอยู่จริงๆเกี่ยวกับวิสกัดออกมาหน้าขังเกจับไปเฉพาะกองทุนอีกอยู่มุจจ์พิจารณาคดีในกองทุนเก่งกว่าตัวจริงพิธีแต่มาจากสกัดลูดาแรงดีปีบูจัดดีปีข้ากัดจริงไปดูยี่ตาพบยากเกิดดีปีบูดอดูมาดีพิจารณาคดีดูในวิไม่ยานังจับไป อับราฮัมยี่ตานี่อารุณที่เข้าไปมีตัวรีดกางกูพิจารณาคิดเป็นเส้นเป็ดเกิดดูอารันยี่มีหนึ่งในอารุณที่เข้าเสียงพิจารณาคิดที่เข้าเยซูอาศัยลูกเข้าไปดีอีดูอาเพียงที่เข้าเยซูอายงจีเวกูจะดูมีดีพิจารณาคิดที่เชื่อมาในจับพันเป็นเรื่องยาวนานจะไปดีแต่มันเอาเส้นเป็ดจูกาทุกที่เข้ายงจีดอดูสิ่งที่มาดูดีน้ำมารออาเพียงเป็ดลูกดอกมุจิเจซูกูขยันจัดแต่งหูเวเพราะไปบังดูดีทุกที่ที่เข้าเสียงพิจารณาดูว่าสุขเกิดดี พระเจ้าตะเคียนเยซูยิ่งน่าจะดูแลดอดูมีดีพี่แดงขยันมุ่งมาลุ่มยาวีพี่อาตะเคียนดูทาวราในทายามีพี่ดีตะเคียนเยซูเสียงเป็นทำเอาดีขาดเวรอมีอาไม่ควรอาเพียงติโนดีลุ่มดูดการัวพี่อาตะเคียนควรลดดอกมุจินเตียนีน่าจะได้ยากุพบอย่างมีหูไม่ดอกมุกเกดีตะเคียนเยซูก็ทำมาอยู่ตัวยิ่งน่าเลยมีอาแต่มาเตียกุตุนเตียนีพี่อาตะเคียนหลังดอกแต่ไรเช้าในดอกดูกูเปียนแต่เช้าวันนี้เราอาศัยลุ่มมีพี่เจ้าพี่จ้าเกดี ทุกอย่างในเจเนดอมีดมีดูดีตัวอีเปียมีอาจเวนน้องได้ยาบีแต่คันเยซูน่าจะดูสัตว์ในยานัยแต่คันเยซูก็ตัวอีเปียอารมณ์คนลุกเช่นขันยาบีตัวอีโยจีจีดีตัวอาเกตินบีหูไม่รู้มุกเกดีแต่คันเยซูก็พิจารณาเสมาดอมีดาเป็นเช่นดีมีมีรูปีมีอาโกพิจารณาคนลุกเข้าจังเท่าท้าเป็นพี่ดีหูไม่สุกเกดีเกิดในสิ่งไม่ใช่อาเปียดอแต่คันเยซูก็ลูดามีอาตัวอีน่าจะดูไล่ยังขอรมุกเกดีการในบริเวณตะขันยาดอลูโซดูกาแต่คันเยซูอายงจีเล็กขันบีตัวอาเกตินยังพิจ
ပြည်ရန်ဆုံးဖြတ်ထားသူများသည်တခင်ယေရှုနှင့်၎င်းတို့အကြာဆက်သွယ်မှုကိုအောက်ဖော်ပြပါစကားများဖြင့်အစပြုတင်ပါသည်။ဖာဖျားသခင်ကိုတော်သည်ဖြောင့်မတ်တော်မူ၏ကျွန်ုပ်အားချစ်သည့်အတွက်ယေရှုတင်ပါသည်။ကိုတော်၏အမိန့်တော်များအားမနာခံခဲ့ခြင်းနှင့်စံကျင်တော်ပြများကျူးလွန်ခဲ့မိသည့်အတွက်ကျွန်ုပ်ဝမ်းနည်းပါသည်။ကျွန်ုပ်၏ပြများအတွက်ကားတိုင်ပေါ်တွင်တည်ခံရန်တခင်ယေရှုအားဆုလုပ်ခဲ့
ကျွန်တော်ဒီကိုရိုအီလန်တော်၌လိုက်လို့ပြီးသခင်ယေရှုခရစ်တော်အားကျွန်တော်၏ကယ်တင်ရှင်သခင်ဖြစ်ယုံကြည်လက်ခံလိုပါသည်ကျွန်တော်၏ပြင်များကိုခွင့်လွှတ်တော်မူသည့်အတွက်ကိုရိုကိုကျေးဇူးတင်ပါသည်ထို့ပြင်ကိုရိုနှင့်အတူထာဝရနေနိုင်ရန်လမ်းကိုဖွင့်ပေးသည့်အတွက်ကျေးဇူးတော်ကိုချီးမွမ်းပါသည်ကျွန်တော်နှင့်အတူရှိရန်ကျွန်တော်အားလမ်းပြသွန်သင်ရန်ကိုရိုအီတန်ရှင်သောဝိညာဉ်တော်အားကျွန်တ
phin tet shin nai ba mi chao tan shin do win yin do di chin nau the nai de ko swan tat di ko twin pe do mu ba ko do yi na ma do a ka ba ye do nai shi do tu mya chi mwan ja ba si ta di amen ta khin yesu ka tu yi nau lai mya ne pat tet ywe nga yi to do di nga atan ko cha yi nga di nga to do ko ti ywe nga to do di nga nau do lai cha yi hu main do mu ke di ta khin yesu yi nau lai mya di a tu twet song ja bi ta khin yesu ne nit sin ne dai sa ga pyo ja di तु जगा म्यागो ले जा तु पौधे तो लाइ शाफु जाती थो अपे तखें यशु जाऊ तुर बारू आ उ जाती तखें यशु दी तुरु आ लंबा सौ मा तुरु नलों दें तीन दो फिर तखें उन्न आ फें तुरु गो खो आ पे दी तखें यशु कौन दो तेजा मूसें
तखें यशु ब्योगेदी जगाम्यागु डबेरो म्यादी सेनूंठे ड्यूं, मा जोंठा जादी, काउंगें बोने लगाउं म्येजी बोने लगाउं सीं पैंदो खुएंड गोशीद मारुगु ना खान्याबी, आदी लगा कबा कौंदी तैयों तेनों ने डू सेम प्या शीदी।